ท่านนายกมานายกเอกกูพยองกลาพิเศษเจ้านายกเอกสนับพยาวเรียมาพิมาช่วยพยาลูกตาเรียมาป่าวเองจ้าบุลูกตมาเอ๋สาวยาตุเรกาตรีเปปโยสุนิบาร์เอที่ดึงกุศลที่เปปูชาวาเรชิมท่านนายกมาส่วนล่าสกุยกามูฟอวาปาร์ตี้โอกระดาพิทาโกลูกต่อแม่พิการในยาเยสเกบีวันจีโจพี่ทุเรียเจียงยุ่ยเชกุงโอท่านลูกต่อมาเปช่าไล่เดดเวพิทาโกวันยันจาร์ท่านปีดูริฮาลูกต่อเชมากันกว่าสนับยาเกจาวาเรท่านปีดูริฮาลูกต่อเชสุยายงเชเนท่านนายกบังกามิโอเนเชมายมิโอกาถึงแก่ในยาริมาสนับยาตั้งสมุริปิโลเคจาวาเรဒီကာလဟာထိုင်းနိုင်ငံရဲ့နိုင်ငံရေးအကူပြောင်းကာလဖြစ်တာကြောင့်ရွှေပြောင်းလုပ်သားတွေနိုင်ငံရေးဆန္ဒပြပွဲတွေမှာမပါဝင်ကြဖို့အလို့သမားရေးလှုပ်ဆောင်သူတွေကသတိပေးပြောဆိုထားပါဗျာ။ကျွန်တော်ကနိုင်ငံရေးကစစ်ကောင်းလို့ဒီမှာဖြစ်တဲ့ကြောင့်သူ့ရဲ့နိုင်ငံရေးဒီမှာဟိုတိုက်ရိုက်ကြီးပေါ့နော်။ဝင်ရောက်ပတ်သက်မှုမတည်လို့ဘူး။ဒီကတဲ့မေလာတရားနေကဘာလို့ဒီမှာနေမှာကျွန်တော်တို့စစ်ကောင်းစစ်တက်ကြတဲ့ခါမှာကျွန်တော်တို့မလူလာအဖေနဲ့မြန်မာတွေကဘလို့တမားအခွင့်ကြီးပဲနိုင်ငံကစံရင်းစံရုံးနဲ့အညီကျွန်တော်ခွင့်ကြီးတွေရဖို့တောင်းဆိုကြတဲ့ကမှာခိုင်းလို့ကြတက်ကြတဲ့အုပ်စုတစုကနေမှသူတို့ရေးသားဖို့ပြတ်ထားတဲ့ပိုစတာတွေပိုက်တဲ့ကံကြီးမှာမြန်မာလူတမားတွေစိတ်မှာဝင်ပြီးရပ်ပြီးမှလုပ်ကြတဲ့ကမှာအစိုးရကနေမှမြန်မာစစ်ကောင်းလူတမားတွေကထိုင်းနိုင်ငံရဲ့နိုင်ငံကြီးကိုဝန်ရောက်ဆက်ဖက်နေတယ်ဒါကြောင့်မလို့ကြီးကျစွာစုံစမ်းစစ်ကြီးဒီမှာပေါ်ထုတ်ပြီးသူတို့ပြင်းနေတယ်ဗိမဲ့အရင်ခံမယ်ဆိုပြီးရှိပြန်ပြီ။အဲ့တော့ကျွန်တော်အနေနဲ့ပြောချင်တာကတော့ဟိုရှင်ထဲမှာတမုစစ်မှန်လို့လွတ်လပ်ခြင်းတရားမြတ်ခြင်းကိုလွတ်မှန်လို့လို့ရှိပြန်ထုံတယ်မှာရှင်ထဲမှာပဲတင်ထားဖို့ဆိုတော့တခဏရှင်နိုင်ငံရေးစစ်ဆေးရေးမှာတော့တရားကြီးမပတ်သိသိဘူး။ကိုကိုတိုင်းဖိပြောင်းလို့တမန်နိုင်ငံကလို့တမန်ဖြစ်တဲ့အကြောင်းဟိုရှင်ရဲ့ဥဒိနဲ့သုံးသွားတာဖြစ်မှာဆိုတော့အထူးခရီးပြုဆောင်ခြင်းကိုလိုအပ်တယ်လို့ကျွန်တော်ပြောချင်ပါလား။သူသူလူဝင်းရှိတဲ့များစုပုံကြမှုရှိတဲ့များတွေကိုအထူးခရီးပြုဆောင်ဆံတော်လာခြင်းနဲ့နောက်အပြင်လူအပြင်နဲ့အပြင်မထွက်ရဘူးကောင်းတယ်။အဲဒီဆွတ်ခဲလို့သိရင်ကမှမိမိရဲ့တရားဝင်ပိုင်ဆိုင်ထားတဲ့တရားဝင်ဆက်လုပ်တာမျိုးအားလုံးအပြုတ်ကသူထက်ချက်မကွက်ဆင့်ဖို့လိုအပ်တယ်။ကျွန်တော်တို့အကြိမ်ဖြစ်ပေါ်လာတဲ့မျိုးကောင်သူကတင်ကျုံပြီးမှအကုန်အစိုးရအနေနဲ့ထောင်ချတဲ့အရေးကြီးတဲ့ပြည်ပြည်ရည်လုပ်တဲ့ခါမှာကိုယ့်ရဲ့နိုင်ငံသားတွေအပြင်အခုကျွန်တော်ပြောတဲ့ဆိုပြောလို့ကမှအားလုံးကိုကျွန်တော်နေမိမိအလုပ်ကမှာပါတနင်္လာရက်ကအထူးကိစ္စဆောင်ပြန်ကြည့်နေလို့တက်တော်လို့ပါတယ်ခင်ဗျာထိုင်းတီဇဲဥပဒေအရနိုင်ငံသားတွေပါဝင်ဆောင်ရွက်ခွင့်မရှိတဲ့ဆန္ဒပြပွဲတွေမှာပါဝင်ရင်ထောင်နဲ့3နှစ်ကနေ5နှစ်ဒဏ်ငွေဘက်3သိန်းကနေ2သိန်းအထိချမှတ်ခံရနိုင်ပြီးဆန္ဒပြပွဲအတွက်စာရွက်စာတမ်းဖြန့်ဝေပေးတာလူစုဆောင်ပေးတာဆိုရင်ထောင်နဲ့5နှစ်ကနေ9နှစ်ဒဏ်ငွေဘက်2သိန်းကနေ5သိန်းအထိပြစ်ဒဏ်ချမှတ်ခံရနိုင်ပါတယ်။ရွှေပြောင်းလုပ်သားတွေအနေနဲ့မိမိတို့ရဲ့အလို့သမားအခွင့်အရေးဒါမှမဟုတ်အခြားချောင်းရတွေနဲ့ပတ်သက်လို့ဆန္ဒပြမယ်ဆိုရင်တောင်ထိုင်းနိုင်ငံရဲ့အရေးကြီးလှုပ်ရှားမှုတွေကိုရှောင်ရှားသင့်တယ်လို့မြန်မာပြည်သားများရေးပူးတွဲလှုပ်ရှားမှုကော်မတီ Jack Bar ကသတိပေးပြောပါတယ်။မြန်မာရွှေပြောင်းလုပ်သားတွေဟာနိုင်ငံသားတွေဖြစ်တယ်။နိုင်ငံသားတွေဖြစ်တဲ့အတွက်ထိုင်းနိုင်ငံရဲ့နိုင်ငံရေးနဲ့အခြားသောဆက်ဆက်ရေးရာတွေပါပါဝင်ဆောင်ရွက်ခွင့်တာဝန်မရှိဘူး။အလို့ရှိရဖြစ်စေအခြားသောဩဇာချက်ကမှရှိတဲ့သူကဖြစ်စေငွေပေးလို့အခွင့်အရေးတစုံတရာပေးလို့ဖိအားပေးချိန်ကြောင့်အကြက်ကြိုက်လို့ဖြစ်စေဘလို့နည်းနဲ့မှထိုင်းနိုင်ငံရေးထဲမှာပါဝင်ဆောင်ရွက်မရှိဘူးဆိုတာကိုရှင်းရှင်းလင်းလင်းသိမြင်ထားဖို့ရယ်ဆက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 ်ပါတတ်ကြတဲ့ဆန္ဒပြလိုက်မယ်ဆိုပြီးတော့ပြင်ဆင်ထားကြတဲ့သူတွေအတွက်လည်းထိုင်းနိုင်ငံရဲ့အရေးကြီးနေပြီဘလို့လှုပ်ရှားမှုတွေလုပ်မယ်ဆိုတာတွေနဲ့တနေ့တည်းတစ်ဆက်တည်းမိမိလုပ်မယ်အစီအစဉ်နဲ့တစ်ဆက်တည်းကြနေရဆိုရင်အဲ့ဒီမျိုးရှောင်လိုက်ပါအထူးသတိချက်မှာထိုင်းနိုင်ငံရဲ့နိုင်ငံရေးအလဲပြောင်းဟာတော်တော်အရေးကြီးတဲ့ခြောက်ကဘာနဲ့နီးနေပြီထိုင်းနိုင်ငံအရသာစုရဘက်ကိုကူပြောင်းပါလားအသူရိမို့အရေးရင်ကဒုံရင်ဒုံရင်ရှိခဲ့တဲ့စီးမင်းကံဘရင်စနစ်ရဲ့ကြောတော့နောက်ကဖြစ်လာတဲ့စေုပ်ချိုးရေးစနစ်ကိုပြန်သွားပါလားနောက်ကျောပြန်လဲပါလားဆိုတဲ့ဒူလောဒူလောအလဲပြောင်းနေတဲ့ထိုင်းနိုင်ငံကြောက်ကဘာနာနီးနေတဲ့အတွက်ရှေ့ပြောင်းလို့သားတွေနေတဲ့ထောင်ချောင်းနေတဲ့ဖြစ်စီအထုံးချခံနေတဲ့ဖြစ်စီမပါဝဲမဆောင်ရဘူးအောင်ရှေ့ပြီးတော့ဝင်းဝေးရှောင်ကြပါလို့အထူးလေးနဲ့သတိပေးလိုပါတယ်ထိုင်းနိုင်ငံမှာမြန်မာအပါအဝင်လာအိုကမ္ဘောဒီးယားနဲ့ဗီယက်နမ်စတဲ့နိုင်ငံတွေကနေရွှေပြောင်းလုပ်သားတွေတန်းချီအလုပ်လုပ်ကင်နေကြပါတယ်ပြီးခဲ့တဲ့ဇွန်လ15ရက်ကထိုင်းမှာအထောက်ထားမဲ့ရွှေပြောင်းလုပ်သားတွေနဲ့တက်တန်းကုန် MOU လုပ်သားတွေအတွက်တရားဝင်အထောက်ထားစာရွက်စာတမ်းပြုလုပ်ဖို့ထိုင်းအစိုးရကဇွန်လ31ရက်အထိခွင့်ပြုထားပါတယ်ထိုင်းနိုင်ငံမှာအလုပ်လုပ်ကင်နေကြတဲ့မြန်မာရွှေပြောင်းလုပ်သမား4တန်းကနေ5တန်းဝန်းကျင်ရှိနေပြီလို့ထိုင်းရောက်မြန်မာလုပ်သမားရေးဆောင်ရွက်သူတွေကခန့်မှန်းထားပါတယ်ကျွန်တော်ဇွဲသစ်ပါ